လုံးမင်္ဂလာပါရှင်ကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပေးမှာကတော့ဆရာလာဆိုဝေးရေးသားတုံသက်ပေးထားတဲ့အဖိုးမပြတ်နိုင်သောဆိုတဲ့အကြောင်းအရာတွေတမနီနင်းစီအာအီတလီမှဂုံထူးဆောင်ပွဲအချင်းမြင်ခဲ့တဲ့ဆိုတဲ့အကြောင်းအရာတွေနဲ့ပိုအရေးကိုတုံသက်ပေးထားတဲ့ခွန်ခိုရဲခန္ဓာသားမျှဝေထားတဲ့ချောက်ပြက်ကင်းစူးလေဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကျမကောင်ဆယ်လာနဲ့မှအဖိုးမပြတ်နိုင်သောနိုင်ငံတော်အတိုင်းအခံဒေါအောင်ဆန်းစုကြည်၏မွေးနေ့သည်အကျဉ်းထောင်ထဲတွင်ရှိနေစေကမူမြေသည့်အခါမျှတိတ်တဆိတ်နှင့်ကုန်လွန်သွားခဲ့ခြင်းမရှိလို့ AR သတင်းဌာနမှရေးသားထားပါသည်။သူမသည်ပြည်သူတရက်လုံး၏လွတ်မြောက်ရာလွတ်မြောက်ကြောင်းမျှော်လင့်ချက်အနိုင်မခံအရှုံးမပေးစိတ်ဓာတ်များ၏အထိမ်းမှတ်သင်္ကေတလည်းဖြစ်နေ၍ပင်ပြည်သူများကဲ့သို့ပင်စစ်ဗိုလ်ချုပ်များလည်းသူမ၏တန်ဖိုးကိုကောင်းစွာနားလည်သိရှိနေသူများဖြစ်တယ်လို့အမျိုးသားဒီမိုကရေစီအစိုးရဝန်ကြီးတဦးဖြစ်ခဲ့သူ Slide Answer ခရင်ကပြောပြခဲ့ပါသည်။သူမကိုလွတ်ပေးလိုက်မည်ဆိုကဝန်ရလာမည်လူတို့၏ထောက်ခံမှုဖြင့်၎င်းတို့၏ကြာဆုံးခံအလင်အမြန်ဆိုက်ရောက်လာမည်ကိုသိထားကြပြီဖြစ်ပါသည်။ထို့အတွက်လည်းပန်းကင်သူကိုဂန်းကင်သူများကတေမလောက်ကြောက်ရွံ့နေကြသည်ဟုပြည်သူများ၏လောင်ပြောင်သေးရောချင်းခံကြရသည်မှလည်းထူဆန်းလှသည်တော်မူပြီ။ထို့သောဖြစ်လာမည်အရေးကိုအမြဲလိုစိုးရိမ်ပူပန်နေသည့်အာဏာသိမ်းခေါင်းဆောင်များ၏လက်ပါစီစစ်ဆုံးတော်များကအယက်ဝဲအယက်စားများနှင့်ပန်းပန်လာမည်လူများကိုမျက်လုံးတောက်ထောက်ဆောင်ကြည့်နေကြပါသည်။နယူးယောက်တိုင်းသတင်းစာကပင်အဖေကြောင့်များစစ်တပ်သည်ပန်းကင်ထားသူကိုထိတ်လန့်နေကြရသည်ဟုကိုကဖော်ပြထားပါသည်။ယမန်နေ့ကမန္တလေးတွင်ပန်းပန်ထားပြီးဆိုကလူပေါင်း22ယောက်ကိုဖမ်းဆီးလိုက်တယ်ဟုသော AFP သတင်းသည်လည်းကမ္ဘာမီဒီယာသို့ပြန့်နှံ့သွားခဲ့ပြန်ပါသည်။၎င်းတို့မတရားအမှုစဉ်ဖမ်းဆီးထားသောနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်သည်2023တွင်နေပြီးတော့အကျဉ်းထောင်တွင်ရှိနေသည်ကိုသိထားကြတော့လေယခုအခါမိသည့်နေရာတွင်ခြုံနှောင်ထားသည်ကိုလာလာမြပင်စကားမဟာရဲအောင်မဟာလျိုဝက်ချက်ကြီးအလားရင်ငုံနှုတ်ပိတ်နေကြပြီဖြစ်ပါသည်။၎င်းတို့ထွက်ပေါက်အတွက်နောက်ဆုံးမဖြစ်မနေလုပ်ဖို့လိုလားလင်းထုတ်သုံးရမည့်ဖက်တချက်အဖြစ်ယူဆထား၍လည်းဖြစ်ပါသည်။လက်ရှိတွင်အကျင့်ပြဲခြားစားမှုများစွာဖြင့်ဆွဆွဲကလူတို့၏သူမအပေါ်အမြင်ကိုပြောင်းလဲပြည့်ရန်ကြိုးပမ်းခဲ့မှုများသည်လည်းတည်တည်ရည်သွန်းဖြစ်သွားခဲ့ရပါသည်။၎င်းတို့အားလူတို့ကောင်းဆောင်ကိုမတရားဖန်ဆီးချုံနှောင်ထားကြသူများဟုအထင်မြင်သိခံရသည်သာအဖတ်တင်သွားခဲ့ပါသည်။မြမရေးသူတည်သည့်ဤကောပလာဇီဘက်ကလူတို့ကြီးကသူမအမှန်တကယ်လေးစားချစ်ခင်ကြပြီး၎င်းတို့အတွက်အနင်နာခံခဲ့သည်များကိုအမြဲလိုဒလေတစားရှိနေကြသည်ဟုပြောခဲ့ပါသည်။ဒေါ်လန်ရေးကြီးမအောင်မြင်မချင်းသူမလွတ်မြောက်လာမည်မဟုတ်ဟုဆိုပါသည်။သူမလိုပင်နိုင်ငံတော်ဝန်မတရားဖန်ဆီးခံထားရသည့်အကျဉ်းသားဘဝရောက်နေသူ2000ခန့်အတွက်လည်းလွတ်မြောက်ကြစေကြောင်းမိသားစုများနှင့်ပြန်လည်ပေါင်းစည်းရစေကြောင်းလူတို့ကဆုတောင်းမေတ္တာပို့သခဲ့ကြပါသည်။ထို့သောသောဆုတောင်းများပြေဝဖို့တော်လန်ရေးကြီးအမြန်အောင်မြင်အောင်သာဝန်ဝင်ပံ့ပိုးပေးချဖို့သာရှိတယ်လို့ Igor Vlasivek ကတိုက်တွန်းသွားခဲ့ပါသည်။အနောက်တိုင်းနိုင်ငံများကသူမဖြတ်တန်းခဲ့ရသည့်ဘဝကျင့်သုံးခဲ့ရသည့်နိုင်ငံရေးမဟာဗျူဟာညီဗျူဟာအပေါ်နားလည်အောင်မလေလာဘဲအပြင်းထန်ဝေဖန်ရှုံချခဲ့ကြပါသည်။အထူးသဖြင့်ရိုဟင်ဂျာများအရင်နှင့်ပတ်သက်၍ဖြစ်ပါသည်။သို့သော၎င်းတို့၏ကြောင်သူတော်လုံရက်များသည်တဖြည်းဖြည်းနှင့်ဘူပေါ်သလိုပေါ်လာခဲ့ပြီဖြစ်တယ်လို့အိန္ဒိယနိုင်ငံတို့အွန်လိုင်းစာဆောင်တွင်ရေးသားထားပါသည်။စစ်တပ်၏အကြမ်းဖက်မှုများကြောင့်ဘင်္ဂလားဒေ့ရှ်ဘက်သို့ပြေးဝင်လာကြတဲ့ရိုဟင်ဂျာများအားအနောက်အုပ်စုသည်လူအခွင့်ရေးကာကွယ်ဆောင်ရှောက်နေကြသည့်ပြည်ရုပ်အဖြစ်အသုံးချကာဒေါ်အောင်ဆန်းစုကြည်အားကာကွယ်မပေးရကောင်းလားကျူးလွန်သူများကိုမရှုံချရကောင်းလားဆိုကဥရောပတောင်းနေဝိုင်းဝန်းရှုံချခဲ့ကြပါသည်။ဤသည်ကိုကြည့်၍စစ်တပ်မှဒေါ်အောင်ဆန်းစုကြည်အားမှုစရာမလိုတော့လို့ယူဆလာခဲ့သည့်အကြောင်းရင်းတစ်ရပ်ဖြစ်လာခဲ့ပါသည်။ဂမ်ဘီယာမှာတရားလိုပြုလုပ်၍ဂျီနိုဆိုက်ကျူးလွန်တယ်လို့တရားဆွဲလာသည့်အခါတွင်တော့နိုင်ငံတော်အကြီးအကဲတဦးအနေဖြင့်တွားရောက်ခုခံအခြေပါခဲ့ရပါသည်။ဒေါ်အောင်ဆန်းစုကြည်သည်စစ်တပ်၏လုံရများကိုခုခံကာကွယ်ပေးခဲ့ခြင်းမရှိဘဲဂျီနိုဆိုက်ကျူးလွန်သည်ဟုခေါင်းစစ်တပ်ဆွဆွဲလာခြင်းကိုနိုင်ငံ၏လူမျိုးကုန်သိက္ခာအတွက်ခြေပါခဲ့ရခြင်းဖြစ်တယ်လို့စာဆောင်ကဆိုပါသည်။တူရကီဒီပင်အော်တိုမန်အင်ပါယာခေတ်အတွင်းအာမေးနီးယားများအားအကြမ်းဖက်ခဲ့မှုအတွေ့ဂျီနိုဆိုက်လို့တုံဆွဲလာသည်ကိုခေါင်းငုံမခံမဲယခုတိုင်ခါခါတီတီခုခံခြေပနေဆဲပဲဖြစ်ပါသည်။ယခုအခါကော့ဘ်ဇာဒုက္ခသည်စခန်းများတွင်ရိုဟင်ဂျာများနိုင်ငံမဲ့ဘဝဖြင့်ခိုးလုံနေသည်မှာခုနှစ်နှစ်ခန့်ရှိနေပြီဖြစ်ပါသည်။ဘင်္ဂလားဒေ့ရှ်မှာဒုက္ခသည်များအစုလိုက်ပြုံးလိုက်ယခုထိလက်ခံထားရသည်ကိုအနောက်အုပ်စုသည်၎င်းတို့နိုင်ငံများတွင်ခိုးလုံ့ွင့်မပေးဘဲပျော့ပျော့ကြီးရက်ကြီးနေကြဆဲဖြစ်ပါသည်။ဒေါ်ဆန်းစုကြည်ကသာ၎င်းတို့ပြောသလိုလိုက်မပြော၍ရှုံချခဲ့ကြခြင်းသာဖြစ်ပါသည်။ဒေါ်ဆန်းစုကြည်အားပေးထားသည့်ဂုံတူးဆောင်ဖွဲ့များအားပြန်လည်ရုပ်သိမ်းသွားသည့်အဖွဲ့အစည်းများသည်ရိုဟင်ဂျာများအားပိုစတာချိုင်အဖြစ်အသုံးချခဲ့ကြတော့လေ၎င်းတို့အရေးအတွေ့တပြားတစ်ချက်မျှပင်လူဒဏ်ထောက်ပံ့ခဲ့ကြခြင်းမရှိပေ။ဒေါ်ဆန်းစုကြည်သည်သူမကိုယ်တိုင်အကြံမဖက်ရေးနီလန်ကိုအခိုင်အမာယုံကြည်ကျင့်သုံးသူဖြစ်တော်လေတိုင်းသားများကိုယ်ပိုင်အုပ်ချုပ်ခွင့်ရရန်လ
တနက်ကန်တော်လန်နေမှုကိုမြည်သည့်အခါမျှရှုံချပြောဆိုခဲ့ခြင်းမရှိလို့စာဆောင်တွင်ရေးသားထားပါတယ်။ယခုအခါလူငယ်မျိုးဆက်တဲ့ခေါင်းဆောင်များအရှိုးရှိုးပေါ်ပေါက်လာတော်မူဖြစ်ပြီးနိုင်ငံကို Federal Democracy စနစ်ဖြင့်ပြန်လည်တည်ဆောက်ကြတော်မူဖြစ်ပါတယ်။ထို့အခါတွင်ဒေါ်အောင်ဆန်းစုကြည်ရင်ဆိုင်ခဲ့ရသောအခက်အခဲများကိုသိရှိသဘောပေါက်လာကြမည်ဖြစ်သည့်နှင့်အမျှသူမ၏ကိုကျင်းတိတ်ခါနှင့်တတိရှိစွာရဲဝင်စွာရင်ဆိုင်ခဲ့မှုများသည့်ဒီမိုကရေစီအရေးအတွက်တန်ဖိုးမဖြတ်နိုင်သည့်အတူယူဆရာများအဖြစ်အမည်လိုတတိယနေချမိသားဖြစ်ပါတယ်။မင်းအောင်လိုင်းအဖိုးကပြည်သူတရားလုံး၏အမုံဆုံးလူသားဘွဲကိုအာဏာနှင့်လဲလှယ်လိုက်ပြီးဖြစ်ပြီးတိုင်းပြည်ကိုရဒရားနိုင်လင်အုပ်ချုပ်ရရပြီးဟူယူဆကမိုက်တွင်နေနေဆဲပဲဖြစ်ပါတယ်။ယခုဆိုရင်တမ်မနီနင်းစီအားအီတလီမှဂုံတူဆောင်ဘွဲချီမြင့်ခဲ့ပြီးဖြစ်ပါတယ်။အီတလီနိုင်ငံမြောက်ပိုင်းမီလန်ရှိအပီယတီဂရက်ဆိုသည့်မြို့မှာနိုင်ငံတော်အတိုင်ပင်ခံအားဂုံတူဆောင်နိုင်ငံသားဘွဲကိုချီမြင့်လိုက်ပြီးဖြစ်ပါတယ်။သူမသည်ယမန်နေတွင်အသက်89နှစ်ပြည့်သွားပြီဖြစ်ပြီးမွေးနေ့ကိုအကျဉ်ထောင်ထဲတွင်တဦးရေကုံလုံးဖြတ်တန်းရတော်မူဖြစ်ပါသည်။ဘဝ၏လေးပုံတစ်ပုံနီးပါးကိုအချုံနောင်ခံဘဝဖြင့်နေခဲ့ရပြီဖြစ်ပြီးသူမအတွေ့ထူဆန်းလာတော်မူတော်မူပြီ။သို့သောနိုင်ငံဖွံ့ဖြိုးရေးအတွေ့အာဂျိုးမန်တဲ့အတူလောက်ကန်ခဲ့ကြသည့်လုံပေါ်ကန်ဘက်များကိုတော့အထူးအမတ်ရနေမိကတော့အမှန်ပဲဖြစ်ပါသည်။သူမကိုစားစူကိုတယောက်လက်ခံခဲ့သည့်အသက်49နှစ်ရှိကိုထိန်လင်းခေါ်ခင်အရီဒီဘီအမေဖြစ်သူဘယ်နေရာရောက်နေသည်ကိုပင်အတိအကျသိခွင့်မရဖြစ်နေပါသည်။1992တွင်လည်းခင်သည်အကိုဖြစ်သူအဲလက်ဆန်ဒါဖခင်ဖြစ်သူမိုက်ကယ်အရီတိုနီအတူနိုဘယ်ငြိမ်းချမ်းရေးဆုကိုတယောက်လက်ခံခဲ့ဘူးသူလည်းဖြစ်ပါသည်။အဆိုပါခန္ဓာသူမျိုးတော်ဝင်ချိန်ဆော်ရီနေမှဦးဆောင်ပြီးဒေတာလွတ်တော်အမတ်များအရက်ဖက်အဖွဲ့စည်းများခရစ်ယာန်အတင်းအဖွဲ့ခေါင်းဆောင်များတယောက်ခဲကြတယ်လို့သိရပါသည်။ခင်အရီကစစ်တပ်သည်အရင်နေသွားပြီးအကြံဖတ်မှုများအဆုံးသတ်သွားလိမ့်မည်ဆိုသည်ကိုအခိုင်အမာယုံကြည်ထားသူဖြစ်ပါသည်။ထိုနောက်တွင်မြန်မာတွင်လူမျိုးရေးဘာသာရေးခွဲခြားဆက်ဆံမှုများတန်းတူညီမျှမှုမရှိခြင်းဆင်ရဲတွင်နေနေမှုများဖယ်ရှားပြစ်နိုင်မှသာမြန်မာတို့လိုလားသည့်ငြိမ်းချမ်းသာယာစွာနေထိုင်လုပ်ကိုင်စားသောက်နိုင်ခွင့်ရရှိမည်ဖြစ်ပါသည်။တအိုးမကျန်မလွတ်လပ်သေးသ၍မြည်သူများလွတ်လပ်စွာနေထိုင်ခွင့်ရကြမည်မဟုတ်လို့ခင်သည် Asia News နှင့်တွေ့ဆုံမင်းမြတ်ကနေပြောပြခဲ့ပါသည်။မိခင်ဖြစ်သူနှင့်အာနာမသိမိကနောက်ဆုံးအချိန်စကားပြောခွင့်ရခဲ့ပြီးထိုနောက်ပိုင်း၃နှစ်ခွဲကျော်လာသည့်အထိစာလေးတစ်စောင်သာလက်ခံရရှိသေးတယ်လို့ပြောပြခဲ့ပါတယ်။၎င်း၏အခေါ်မင်းမေသည်အကျယ်ကျုံဖြင့်နေထိုင်ခွင့်ရနေပြီဆိုသည်ကို၎င်းအနေဖြင့်တန်တရာရှိနေကြောင်းနှင့်နေပြည်တော်ရှိအကျဉ်းထောင်ထဲတွင်သာရှိနေစေလို့ဆိုပါတယ်။သူမကိုတည်တင်းဖြစ်လာအောင်ထောင်ထဲမှအပြင်သို့ခေါ်ထုတ်သွားပြီးနောက်ပိုင်းတွင်အရင်နေရာပြန်ထားကောင်းပြန်ထားနိုင်ပြီးမိခင်ဖြစ်သူထောင်အပြင်တွင်နေနေရသည်ဆိုသည်ကိုအတီးပြုတ်နိုင်သည့်တည်တင်းအတိအကျထွက်ပေါ်လာခြင်းမရှိသေးလို့လည်းပြောပြခဲ့ပါတယ်။မနေ့ကယခုလိုအချိန်တွင်မကြမ်းမဟုတတင်းများထွက်နေသောမိခင်တန်စစ်ကောင်းဆောင်များက၎င်းအားစာတဆောင်နှင့်အတူကျမ၏အတွက်ပစ္စည်းပေးပို့ခွင့်ပြုသည်ဆို၍ပေးပို့ပြီးနောက်သူမထံမှယခုနှစ်ဆန်းတွင်ပြန်စာကိုလက်ခံရရှိခဲ့၍မိခင်သည်အသက်ရှင်လျက်ရှိနေသည်ကိုသိလိုက်ရ၍ဝမ်းသာခဲ့ရသည်ဟုဆိုပါသည်။ယခုထိလည်းရှိနေများနှင့်တွေ့ခွင့်မရသေးလို့လည်းပြောပြခဲ့ပါသည်။ခင်သည်အသက်12နှစ်သားအရွယ်တွင်အကျယ်ကျုံကြာခံနေရသည့်မိခင်ဖြစ်သူနှင့်ခိတ္တခဏအတူတွားရောက်နေထိုင်ခဲ့ပြီးနောက်ပိုင်းတွင်စစ်ကောင်းဆောင်များစိတ်လိုလျောက်ရှိသည့်အခါမျိုးတွင်၎င်းအားအလေလာခွင့်ပေးခဲ့ပါသည်။ပြန်လည်လွတ်မြောက်လာပြီးနောက်တွင်မိခင်သည်နိုင်ငံပြန်လည်တည်ဆောက်ရေးအတွက်မနာမနေလုံပန်းနေရ၍သူမနှင့်အတူနေခွင့်များများဆဆမရခဲ့ကြောင်းခင်ကပြောပြခဲ့ပါသည်။ဒေါ်အောင်ဆန်းစုကြည်သည်ဗုဒ္ဓ၏ဓမ္မတရားတော်များကိုတဝင်ယုံကြည်စွာကျင့်ကြံလိုက်နာနေထိုင်ခဲ့မှုများကြောင့်လည်းဆရာနာရှင်များနှင့်ရင်ဆိုင်ရာတွင်ခွန်အားများအဖြစ်ပြောင်းလဲပြင်နိုင်ခဲ့သူဖြစ်တယ်လို့သတင်းတွင်ဖော်ပြထားပါသည်။ခင်မီအမြင်တွင်နိုင်ငံကိုပြန်လည်တည်ဆောက်ရန်နှင့်ဒီမိုကရေစီလမ်းကြောင်းပေါ်ရှောက်လန်းနိုင်ရန်အချိန်များစွာယူရအောင်မည်ဖြစ်ပြီးတိုင်းရင်းသားများအတူတကွလက်တွဲကြမည်ဆိုလျှင်ဖယ်ရယ်ပြည်ထောင်စုဖြစ်ပေါ်လာနိုင်တယ်လို့ဆိုပါတယ်။မိခင်ဖြစ်သူဤရိုဟင်ဂျာများအရေးကင်တွယ်ပုံနှင့်ပတ်သက်၍ခင်မာသူ၏အမြင်ကိုယခုလိုပြောပြသွားခဲ့ပါတယ်။ဒီနေရာမှာနိုင်ငံတကာမီဒီယာတွေရဲ့အမြင်ကလုံးဝမှားနေတယ်။ကျွန်တော်ကသူသားဖြစ်လို့ဒီလိုပဲပြောမှာပေါ့လို့ထင်ကြမှာပဲ။မိမိကအခြေအနေတွေကိုပြန်လည်တမန်နိုင်အောင်တကယ်တမ်းပါရီလုံနေခဲ့တယ်ဆိုတာကိုကြည့်တဲ့နေမိမိကတချို့လူတွေပြောစေခြင်းနဲ့အတိုင်းမပြောခဲ့ဘူးအဲ့ဒါလိုပြောလို့မိမိကကိုကြီးဖြစ်ရှင်ပေးနိုင်စရာရှိနေရင်းနဲ့မလုပ်ဖဲနေခဲ့တာမျိုးမဟုတ်ဘူးဒီရေးနဲ့ပတ်သက်ပြီးသူ့ကိုအဓိကအကြံပေးနေတဲ့ရခိုင်မွတ်စလင်တဦးကိုရန်ကုန်လေစိတ်မှာလှုပ်ကြံတပ်ဖြတ်ပစ်ခဲ့ကြတယ်မိမိကသူတင်မဟုတ်ဘူးကုလအကြံပေးတွေပြောတဲ့အကြံပြုချက်တွေအလုံးကိုလိုက်လုပ်ခဲ့တယ်ဒါတွေကိုဘသူမှထည့်မပြောခဲ့ဘူးမိမိကဒါတွေကိုထုတ်မပြောခဲ့တာလည်းအကြောင်းရှိနေတယ်ပြောလိုက်လို့ရှိရင်သူတို့အတွက်တန်ယူမှုတွေကဒီတဲ့တောင်ဆော့ဖြစ်လာဖို့ရှိနေတယ်ဆိုတာသိထားလို့ပဲနိုင်ငံတကာမီဒီယာတွေကဒီလိုမျိုးအကြောင်းတွေပြောစီခြင်းကြတာမဟုတ်ဘူးသူတို့အလုံးကစစ်တပ်ကိုရန်စားတယ်လို့ဖြစ်သွားနိုင်တဲ့အကြောင်းမျိုးတွေကိုမပြောလို့ဝိုင်းရှုံချလာကြတာသူတို့ပြောစီခြင်းတာမျိုးကတိုင်းပြည်အတွက်အပြုသဘောမဆောင်ဘူးဒေါ်အောင်ဆန်းစုကြည်သည်စစ်တပ်ကိုစန့်ကျင်ခြင်းမျိုးမဖြစ်စေရဘဲ
tumarun shi di lopan gue anak pihon coban negarjen dapat di ma tensha lagi bari. Demokrasi ga di sana dia aceh ma aceh ni dia belau ti aceh gaya macam pihon dia suran na lebo melu labu. Nengen ga atau weng ga turu be bodi de tade teni cara. Ruenja iya ga atole nene cebiane. Jinu sai culu ni dia lo pisulai piolu miyabu. Sedaga jinu sai culu ni bare lo memegu luri ga piozi cenjara. Adi segalung gue di jatung si ceni cara. Tikiranja, luri ga di dekup bolain, di dekup be melabi, nak dekup bolain, nak dekup be le tua caramu. Terumah dekup go dekup, suai-suai memilih lo cene semu ga letak selau be si cara. Idi ga, go tenglin ko Kim Eri, ruinja ini pada wi pio tua kece me pipari. Biduroi mungkinji, si cemajin, go I cenda cendone, amye biso ni basi. Selebi, kongkore, kanda ta miawi bitare. Cobi kini sulai sulai cang yari gule miawi biji mari. Di cang yari garo, bau ini lila tungtak muri bepi pai. Cobi kini sulai. Pama sedatu yawi mo ngaru bauuri si chal lecak ni thailu yawi de. Panelelu pama cangui miaji yara sedamulu yara. Demokrasi ke masuk be yali medo. Ame, di sekamu tege piu mamu pulu tenam hula. Mcene, betama sekap piu labungga dilu. Bau muda lumia itu nih mahami apa si zaimu matain tarik kalau yali anasal lego tain taraku bau muda temrolu kore bau bidu si apa ha sedan itu sejauh tu gebari sedar sejauh surat tenangkan lunga biduri tijarik time lonsong piatu jiwa pite bau bidu si nih bidu si lobi duga sedaga liyane labi dalai dolan ijang sedaga lene jine bilai dolan ijang me bau lumia surat gale kuza kuda tema kuku yakin lunga Sedap betul tari sura, bau alam tetapi cuaca bunga. Menu dolan sura, pungji jauh ni yari gu pesi bulare. Bau lumiu alam apa orang yang jari pe pungji ma. Sedap kat lain ni pungji la, lene jine pika tahu ma piore apian. Bau sape loga mayo, bau pungji ubzini apa mayo. Orang yang ne sayi sia, baji sia siaro debaga. Mima lama cing, lain ne cingcing pika ni yari pelayan jauh ne padabi. Ngaku orang tua ji bibi, pide tu misu gerah ti tari sube. Bau pungji tu alam ni bahasa sedap gu terkewe, tapi gu kagui ni relu cuma yang jita jawari. Tapi jang lebe, bama sedap tu yau bimu ngaruh bauri secara lecak ni tainu yabi sura sekagu biogi rapi pare. Adi sekagu biogi re pungji ha si zaimu jang bega nawin siaru pare. Adi sekagu biore acinya si zaimu sisi nyanyi jebi pungji jang caw jang le jemua biasi bisa jing pare. Bau muda lumia itu merupakan aniga sedane bau muda itu merupakan uye lumusan zua bau lumia itu pilihan tapian muri tau shau lonelo dasu pilai de acih pibari adi acih ma bau lobi ruha piasi ni de pungji jangu jizan berang kriyani pungji jangu piasi dua bolu lumukun ya media bau video ni tau shau wimya kene jajing lewe pibari bau pungji ru baga di lo pilihan acih ma Milang ya ini nasi lang ni ni, bau muda apa itu pihon uha, wang lu kau jari, osu tu cimiane, bau cewarai macam mana kanta jari jual tu ciriu, labi lagu apa macam ini ni lah, telagu nanti asiwe kau biro, waramai tau shout tu mai, wang o tu ciriuga asiwe mai ya gede acilat ciriu, terus ye ye ama apa ni lah asiwe lu jual so biro pihon pihon apa, diro sama pakai tu dia sekago, bau orang ni balap biar jaga, tapi macam mulu suya bami. Bau riga, time bagu atau amya bari. Time ma bau cipta ni cici melu dah tercuga dosa ni jawari. Diro, diro ma pangwiri pansain tajawari. Demokrasi kilo bau ri onalu najare energi kima. Tepagu memangui lize ni lize ngaja wince me ya kebi. Aku maro tepagu dia jo ati yaro bau ri piojaraga. Panelelu bama cangui amya jiara, sedap mulu yara. Demokrasi kima suin be ya maro neli. Okay bashi. Jisu nasib begi jari dua tuwe jitu dinsi bari. Jemari channel ia nengke ini pada day. Sewen sabay ajaun yari ne bahu duda yawa yari godin sabi tama pide dua. Like and subscribe lobi abegi utang sulai biasino. Minglasi doni ye ligo pain sign ni jawab disini.